လက်နက်ကင်တော်လိုင်းနဲ့တက်ဆိုင်ပါတယ်88တုံးကလည်းဒီနီလန်းတွေတုံးခဲ့ဘူးတယ်မောင်မြင်ဘူးလို့ပြောနိုင်တဲ့အခြေအနေလေးရှိခဲ့ပါတယ်ဘာကြောင့်ဒီချိန်မှာဒီနီလန်းကိုထပ်ပြီးအပြုတ်ရွေးချယ်ရတာလဲပေါ့နော်ဒီအကြောင်းရင်းကဘာများဖြစ်မယ်လို့ကိုချင်းမီပြောနိုင်တယ်ခင်ဗျာကျွန်တော်ဒီလက်နက်ကင်တော်လိုင်းနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့ပြည်သူတွေကျွန်တော်တို့ကိုယ်တိုင်သိပါလေနော်ကျွန်တော်တို့အမှန်တမ်းပြောလို့ရှိရင်တော့ဟိုကျွန်တော်တို့လုပ်ချင်တဲ့ကိစ္စတွေတော့မဟုတ်ဘူးဗျာ။အောင်းဆိုကျွန်တော်တို့ဟိုနှစ်ပေါင်းများစွာကျွန်တော်တို့ဒီစစ်ပွဲတွေကိုကျွန်တော်တို့အဲ့ဒါဒီသဘောမကျခဲ့ဘူး။ငင်းညာတဲ့နေနဲ့ပဲဖြေရှင်းကျင်တာပဲနော်။သို့တော့တော်နိုင်ငံရေးရတော့ထပ်ပေါင်းမရှိတော့ပိတ်သွားတဲ့အချိန်မှာနော်။လက်နက်ကင်တော်လိုင်းရေးရတာရှေ့ကိုရောက်လာတာပဲ။ကိုချင်းမီပြောပြတာရှင်းပြတာကောင်းပါတယ်။ဒါပေမဲ့ထက်တော်မေးခြင်းလေ။အခုကလက်နက်ကင်နီလန်သုံးဖို့အချိန်ခါတင့်ပြီလို့ယူဆလာခင်ဗျာဒီဘက်ကျွန်တော်တို့စကွေ့ရသူဒီဘက်နောက်ပိုင်းမှာမြန်မာပြည်သူတရက်လုံးဝနေပြီးတော့နော်နိုင်ငံရေးလိုချက်လိုအပ်ချက်ရလက်နက်ကင်နီးနဲ့ဖိအားပေးဖို့လိုအပ်တယ်လို့တောင်းဆိုတဲ့အချိန်ဒါနဲ့ဆိုရင်တော့နှစ်ပြည့်အချိန်ပြတ်သွားပြီဘာမှကျင်ရဖက်စစ်ဂျပန်ကိုတော်လာတဲ့အချိန်ဖက်စစ်ဂျပန်ကိုတော်လာတဲ့အချိန်မှာလည်းပြည်သူကဒီဖက်စစ်ဂျပန်ဟာစိုးရွားရိုင်းစိုင်းနေဖြစ်တဲ့အတွက်လက်နက်ကင်တော်လာမှပဲဖြစ်လိမ့်မယ်ဆိုတာကိုတနိုင်ငံလုံးကဒီလူရနေပြီးတော့အဲ့ဒီလိုဆုံးဖြတ်ချပြီးတော့လက်နက်ကင်တော်လာရေးထဲမှာလည်းရှားရတဲ့နဲ့ဆိုပြီးပေါင်ခဲ့ကြတာ။နောက်အခုတစ်ချိန်ဒါမမဟုတ်ရ။နော်မမဟုတ်လိုအပ်ချက်ရ။ဘာလို့တဖက်ကရက်ဆက်ကြမ်းကြမ်းလာပြီးနိုင်ငံရေးကထပ်ပေါက်ပိတ်သွားပြီ။နော်ဆိုလို့ရှိရင်ကိုကိုကိုခုခံကာကွယ်မယ့်အခြေအနေဖြစ်သွားပြီလေ။ကိုကိုခုခံမယ့်အခြေအနေပဲ။အဲ့တော့ကိုကိုကိုခုခံကာကွယ်ဖို့အတွက်ဒါလက်နက်ကိုကင်ရတာဖြစ်လို့နိုင်ငံရေးကလိုအပ်ချက်ရဖိအားပေးဖို့အတွက်ဒါနော်အဲဒီအစိုးရလည်းဒါပြင်ဆင်ရတာလေဟုတ်ကဲ့ဒီလက်နက်ကင်တွန်လိုင်းနီလန်းပေါ့လေပြည်သူတွေပူပေါင်းပါဝင်မှုအခြေအနေဘလို့ရှိမယ်လို့ညွှန်မှန်းထားလဲခင်ဗျပြည်သူတို့တယောက်ချင်းစီကသူတို့ကိုယ်တိုင် PDF စိတ်ထဲမှာဖြစ်နေနော်အခုသူတို့ GDP PDF တက်မလို့ဒီဒီကျွန်တော်တို့ပြည်သူ့ကော်မတီတက်မလို့တက်သားစိတ်ထဲမှာဟိုကသူတို့ကသူတို့စိတ်ထဲမှာအိမ်နေရင်းနဲ့ဟိုကသူတို့စိတ်ထဲမှာ PDF ဖြစ်နေဒါလည်းဟိုကျွန်တော်တို့ဒီဂျပန်ချင်းမှာလည်းအဲ့ဒီပဲဖြစ်ခဲ့တာပဲ။နော်ကျွန်တော်တို့ဒီဒေါ်လာရေးပျောက်ကြတဲ့စိတ်ထဲမှာဟိုဖြစ်နေတာ။ဖြစ်နေပြီးတော့50ထဲကိုဘာရလို့ရှိရင်ငါဘာလို့လိုက်မယ်ဆိုတော့အဲ့ဒီအတွေးတွေပြန်ပျောက်ချင်းစီမှာဖြစ်နေပြီ။ပြောရင်ဒီကြာနာရှင်စနစ်ကြီးကနောက်ဘယ်တော့မှမရှိစေချင်တော့ဘူး။နော်နောက်လာနောက်သားတွေလည်းမခံစားစေချင်တော့ဘူး။ဒါကြီးကခဏခဏတန်ကြရလေမျိုးရှင်ပြီးမှလည်းမဟုတ်တော့အဲ့တော့ဒီကမှာအမြစ်ဖြတ်ဖို့အတွက်လိုတယ်။လိုတဲ့အမြစ်ပြတ်တိုက်ရမယ်။အဲ့တိုက်ဖို့အတွက်ငါဘယ်နေရာပါမယ်။အဲ့တော့အဲ့ပါမယ်အချိန်ကိုစောင့်နေတာပဲလို့ကျွန်တော်တို့အဲ့လိုအကိုကြီးမြေခုနအရေးကြီးတဲ့အကြောင်းအရာမျိုးလို့ကျွန်တော်ထက်ခါမေးရတာပေါ့နော်စိတ်မရှိပါနဲ့ဆိုဒီတစ်ခုကတော့နောက်ဆုံးမေးခွန်းပါဆိုတော့အခုပြောနေကြတယ်ဒီ2021ခုနှစ်ဆရာနာတိုင်မှုကပေါ့နော်တိုင်းပြည်အတွက်နောက်ဆုံးအကြိမ်ဖြစ်လိမ့်မယ်ဒီတစ်ကြိမ်လူမှုစန့်ကျင်တော်လှန်မှုကနေပြီးတော့ဆရာနာခြင်းစနစ်ကိုလုံးဝအမြင့်ဖြုတ်နိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်တွေလည်းအားကောင်းနေတာတွေ့ရပါတယ်ကိုကြီးမြေရဲ့တွေ့ကြုံနဲ့ဆိုလို့ရှိရင်အဲ့ဒီလိုယုံကြည်တိုက်တဲ့အကြောင်းတွေရှိနေပြီလားဘယ်လိုများသုံးသပ်ချင်ပါလဲခင်ဗျာကျွန်တော်ယုံကြည်တယ်အဲ့လို့ဆိုတော့ကျွန်တော်ဒီဟိုပေါ့အခုကျွန်တော်တို့ဖြတ်သန်းခဲ့ရတဲ့ဟလာ1962ကနေပြီးတော့ဒီ2021စီခီးပေါ့အဲ့ကျွန်တော်တို့ကဒီအနာချင်းစနစ်ကိုနိုင်ဖို့ဆိုလို့ရှိရင်ဟလာကျွန်တော်တို့ဒီတိုင်းလာပြည်သူတက်လုံးညီပြည်သူတက်လုံးကတော့ညီညွတ်မှု3ပါအဲ့ညီညွတ်3ပါကိုဒီဆောင်တော့ကျွန်တော်တို့အတွေးခေါ်ရညီညွတ်မှုဒုတိယကဖွဲ့စည်းညီညွတ်မှုတတိယကလုပ်ငန်းညီညွတ်မှုအဲ့ဒီညီညွတ်မှု3ကိုဒီဆောင်အဲ့တော့ကျွန်တော်တို့ကအတွေးခေါ်ညီညွတ်မှုကိုဘယ်တော့မှစရလို့1988ဒီမိုကရေစီရေတော်ဘူးကြမှာကျွန်တော်ကအတွေးခေါ်ညီညွတ်မှုကိုကျွန်တော်တို့အကုန်လုံးရစရတယ်အတွေးခေါ်ညီညွတ်မှု။ဒါမဲ့ကျွန်တော်တို့ဖွဲ့စည်းညီညွတ်မှုနဲ့လုပ်ငန်းညီညွတ်မှုအဲ့မှာအားနည်းချက်ရှိနေတယ်နော်။နောက်21ဒီ2021ကျွန်တော်တို့ဒေါ်လာကြီးကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ဒီဒေါ်လာကြီးမှာကျတော့အတွေးခေါ်ရရောအဖွဲ့စည်းရရောလုပ်ငန်းရပါညီညွတ်မှုရှိတဲ့အမြင့်ဆုံးအခြေအနေကိုရောက်အားကောင်းဆုံးအခြေအနေပဲ။အဲ့တော့ဒါပြည်သူ့ဘက်ကအရှိန်ရသွားပြီဆိုတဲ့ဥပဒေကိုကျွန်တော်ပြောချင်တယ်။ကျွန်တော်ယုံကြည်ပါတယ်နော်။ညညမှု၃ပါးကိုဆွဲကင်ထားမယ်ဆိုလို့ရှိရင်ညညမှု၃ပါးကိုအခိုင်အမာဆွဲကင်ထားမယ်ဆိုတော့ကျွန်တော်တို့ဒီတော်လိုင်းကြီးကမုတ်ချအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အရေးတော့ဘူး။မုတ်ချနဲ့မြန်မြန်အောင်ရမယ်။